could be us. So back to what I was saying. Could be us. ဒီကနေ့တင်ကစားမှာကျွန်တော်ကdata types ကြီးအကြောင်းပြောပြခဲ့ပါเนาะ data types ကြီးအကြောင်းပြောပြခဲ့တယ်အခုဒီတင်ကစားမှာကျွန်တော်က operators ကြီးအကြောင်းကိုဆက်ပြောပြเนาะ operators ကြီးအကြောင်းပြောရမယ်ဆိုတော့ကျွန်တော်အတွက်ချက်တွေရောနည်းနည်းပါလာပြီကျွန်တော်လိုက်လို့ဖို့တော့လိုလာပါเนาะဘာလို့လဲဆိုတော့ကျွန်တော်တို့ဒီတကယ်လက်တွေ့သုံးနှစ်ခါကြာရင်ဒီအတွက်ချက်တွေသိဖို့လိုတယ်ပြီးတော့နောက်ပြီးတော့ဒီ operators ဆိုတာလည်း programming language တိုင်းမှာလည်းဒါပဲเนาะ teacher language တိုင်းမှာလည်းတပီးသူကြာကြာကိုးပြသွားတာမရှိဘူးဆိုတော့တစ်ခေါက်လောက်တေချာလုပ်ထားလိုက်ရင်ကျပီလေးလာကြမှာလို့ပြောပါဘောနော်အဲ့တော့ကျွန်တော်ဒီတင်ကန်လာကြတေချာလိုက်ကြည့်ပါပြီးတော့တေချာလေးလိုက်ပြီးတော့တုပ်ပေးဖို့နော်အကြံပေးကြပါမယ်အဲ့တော့ကျွန်တော်ဆက်ပြီးတော့ဘာလုပ်လဲဆိုတော့ main method ဆောက်မယ် PSVM ဆောက်မယ်နော်ပြီးတော့ enter ခေါက်ချလိုက်မယ်အဲ့တော့ကျွန်တော်အခုပြောပြမှာပါလဲဆိုတော့ operator scale အကြောင်းပြောပြမယ်နော် operator scale အကြောင်းပြောပြမယ် operators operator scale အကြောင်းပြောပြမယ်နော် operator ဆိုတာပါလဲဆိုတော့ကျွန်တော်တို့အရင်တုန်းကတည်တယ်နော်အပေါင်းနှုတ်အမြောက်စားရပါ operator နော်ကျွန်တော်အရှင်းတင်ကန်လာမှာပြောပြခဲ့တာကပါလဲဆိုတော့ equal နဲ့ပါလဲဆိုတော့ဒီ and operator လေးเนาะဒီ and operator ဆိုတော့ဘာလုပ်ပေးလဲဆိုတော့သူကစာကြောင်းစုံးမှုအတွက်ကိုအလုပ်လုပ်ပေးရเนาะအဲ့တော့ဒါကကျတော့ equal ဆိုတာကကျတော့ assignments operator assignments ဆိုတာဘာလဲဆိုတော့အရှိမရှိတဲ့အဲ variable တွေကိုနောက်ကတန်ဖိုးတစ်ခုကိုတွားပြီးတော့ assign သွားလုပ်ပေးရเนาะအဲ့ဒါက assignments operator အဲ့တော့ကျွန်တော်တို့အခုဒီတင်ကန်းလာမှာကျတော့ operator ပြောပြမှာ operator တွေကများတယ်ပေါ့เนาะအများတယ် operator တွေကအဲ operator နည်းနည်းများတယ်အဲ့တော့ကျွန်တော်မှတ်ရလို့အောင်လို့ကျွန်တော်ပြောပြလာအဲ့ရုံးတော့ကျွန်တော်ဒီ operator တွေကိုကျွန်တော်အမျိုးအစားခွဲမယ်ဆိုရင်တော့အဓိကတော့သုံးမျိုးပဲရှိပါတော့ unary operator binary operator ရဲ့နောက်တစ်ခုက ternary operator သုံးမျိုးပဲရှိတယ်အဲ့ကျွန်တော်အခုလောလောဆယ်ပါပြပြမယ်ဆိုတော့ binary binary operator တွေကိုပဲအရေးပြပါမယ်နော် binary binary operators operators တွေကိုပဲအရေးပြ binary operators ဘာကြောင့် binary operators အေးလို့ကျွန်တော်ပြောလို့ရတယ်ဆိုရင်ကျွန်တော်အရှင်းသင်ခန်းစာမှာပြောပြခဲ့တယ်ဒီမှာကြည့်မယ် integer a equal 45နော်အဲ့ဒါရင်ကြောဒီမှာဒီ equal ဆိုတဲ့ကောင်လေးကဘာလဲဆိုတော့ binary operator ဘာကြောင့် binary operator လို့ပြောနိုင်တာလဲဆိုတော့ဒီကောင်က operator နော် operator ဆိုတော့အတိတ်ပဲဘာလို့ကြားလဲဆိုတော့အလုပ်လုပ်ပြရပါဘောနော် do w ok အလုပ်လုပ်တာဘောနော်အလုပ်လုပ်တာဘာအလုပ်လုပ်ပြလဲဆိုတော့သူ့ရဲ့နော်သူ့ရဲ့ b batch ချာမှာရှိရနော်ဒါ b e s i d b a t c နော်သူ့ရဲ့ b batch ချာမှာရှိတဲ့နော်ဒီ operator ဒါလေးဒါဒီကောင်လေးတွေကြောင့်ဘာလို့ခေါ်လဲဆိုတော့ operator လို့ခေါ်ရနော်အဲတော့ဒီကောင်လေးက operator ဘာကြောင့် operator လို့ခေါ်လဲဆိုတော့အလုပ်လုပ်ပေးရဘာကြီးအလုပ်လုပ်ပေးရလဲဆိုတော့ဘေးနားက operators တွေကိုတစ်ခုနဲ့တစ်ခုနဲ့ချိန်ဆက်လို့ရအောင်လုပ်လုပ်ပေးရနော်ချိန်ဆက်ပြီးအလုပ်လုပ်သွားအောင်လို့ကြားနေပြီးတော့ကူညီပေးတဲ့ကောင်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ operator လို့ခေါ်ရနော် operator ဆိုတော့ပြောရရင်ပြုလုပ်ပေးတဲ့သူနော်ပြုလုပ်ပေးတဲ့သူအလုပ်လုပ်ပေးတဲ့သူ operator လို့ခေါ်ရအဲ့တော့ကျွန်တော်ဒီဘေးနားကကောင်လေးကိုကြာတော့အခေါ်ကဘာလို့ခေါ်မလဲဆိုတော့ဘေးနားက AU 45တို့ဘာလို့ခေါ်လဲဆိုရင်ကျွန်တော် operator လို့ခေါ်ရ OPERANT operator လို့ခေါ်ရနော်အဲဒီကောင်လေးကို operator လို့ခေါ်တယ်။အဲဒီဘေးနားကောင်လေးကို operator လို့ခေါ်တယ်။အဲဆိုကျွန်တော်နောက်ထပ်တန်ဖိုးတစ်ခုထပ်ထည့်လိုက်ပါမှာဆိုကျွန်တော်အပေါင်းဥပမာ34ပေါ့နော်။အဲ34ဆိုကျွန်တော်ဒီမှာဘာဖြစ်သွားလဲဆိုတော့ဒီအပေါင်းဆိုတဲ့ကောင်လေးကဘာဖြစ်သွားလဲဆိုရင် operator ဖြစ်သွားပြီးတော့ဘေးနားက45တို့34တို့ဘာဖြစ်သွားလဲဆိုရင် operator ဖြစ်သွားတယ်နော်။အဲဒီနှစ်ခုကိုအလုပ်လုပ်တယ်ပြီးတော့ဘာလုပ်လဲဆိုတော့ကျွန်တော်တို့ကညီမချင်းကိုသုံးပြီးတော့ AU ထည့်တယ်နော်။အဲဒီနေရာမှာတစ်ခုမှတ်ထားစရာရှိရကကျွန်တော် precision ဆိုတဲ့သဘောတရားလေးတစ်ခုမှတ်ထားတယ်နော်။အာ P R E C E TENC precision ဆိုတော့ precision ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ dictionary မှာသွားပြီးရှာတယ်ဦးစားပေးရနော်တခုခုအရင်လောက်ခိုင်းတယ်ဦးစားပေးပြီးတော့အစင်လိုက်လောက်ခိုင်းတယ်နော်ကျွန်တော်တို့ပြီးပြီးရောက်လောက်တာမဟုတ်ပဲတခုခုဦးစားပေးပြီးတော့ဘယ်ဟာတော့အရင်လောက်ပါဘယ်ကောင်အရင်လောက်ပါဆိုပြီးတော့စီတတ်မှတ်ထားပြီးတော့အလုပ်လုပ်ကြတာ precision လို့ခေါ်တယ်နော်အဲကျွန်တော်တို့ဒီငငယ်တော့သင်ချာမှာသင်ရရဆိုကျွန်တော်တို့ဟိုသင်ချာမှာအပေါင်းနှုတ်မြောက်စားဆိုဘာကနေစတယ်လဲဆိုတော့ကျွန်တော်တို့ကအမြောက်စားပေါင်းနှုတ်ကစားလုပ်တယ်နော်အမြောက်အဲ့အစာအပေါင်းအနှုတ်ပေါ့နော်အမြောက်အစာပေါင်းလို့ဆိုပြီးထုတ်တယ်အဲ့ကျွန်တော်ဒီသင်တန်းမှာကျွန်တော်တော်တော်များများကိုကျွန်တော်ဒီအဲဒီ operator ကြီးပေါ့နော် operator ကြီးကိုပေါင်းခိုင်းလုပ်ခိုင်းအမြောက်ခိုင်းစားခိုင်းနေဆိုကျွန်တော်ဒီ10ယောက်ကျောင်းသား10ယောက်ရှိရဆိုကျောင်းသား10ယောက်ကအဖြေဆယ်ပြီးထွက်တယ်ဘာလို့လဲဆိုတော့သူက operator ကြီးကိုသူကလုံချင်ရလုပ်တာပေါ့နော်ဟိုကျွန်တော်စီကန်တကြမလို့ခွင့်နေအဖြေကဟိုအဖြေကြီးကိုသူတွက်ချင်ရတွက်တယ်နော်အရှိတော်များများဘယ်လိုတွက်ရလဲဆိုတော့ကျွန်တော်ဒီအရှိရနေပြီးစတွက်တယ်ဟိုအရှိရနေသူတို့စပြီးမြင်လိုက်တဲ့ကျွန်တော်ကဏ္ဍနေစရေးပြီးလိုက်တဲ့ဒီနံပါတ်ကနေသူစပြီးတွက်တယ်နော်သူတို့စာကြောင်းပြီးအောင်မဆောင်ဘူးပေါ့မဆောင်မဲတပါးပါလို့လဲဆိုတော့သူတွက်တယ်နော်အဲ့ဒါသူတွက်လို့မရအောင်ကျွန်တော်ကဒီ
တင်ချာဒီမာလေးကျွန်တော်တို့ကဒီ program မှာလည်းတင်ချာတော်ရီရတယ်အများကြီးပါတယ်အဲ့တော့ကျွန်တော်တင်ချာတွေ့ရမယ်အခါမှာကျွန်တော်ဘာရင်လောက်ရလဲဆိုတော့ဒီ precision အတိုင်းလောက်ရနော်ဒီမှာမြောက်စားပေါင်းလို့ရှိတယ်အဲ့တော့ကျွန်တော်ဒီမှာတင်ဒီ program မှာနောက်ထပ်တင် guitar တစ်ခုရှိတယ်အဲ့ဒါလည်းဘာလဲရဆိုတော့ modulus ပေါ့နော် modulus ဆိုတာအဲ့ကတော့ modulus ဆိုတာအဲ့မှာပေါ့ဒီ percentage လေးနဲ့အဲ့ကောင်ကဘာလုပ်တာလဲဆိုတော့အစပေါ့နော် division ဟာ division မဟုတ်ဘူးနော် reset အကျွင်းကြံနော်သူကဆိုရင်ကျွန်တော်တို့ဘယ်လိုခေါ်လဲဆိုရင် modulus လို့ခေါ်တယ် modulus modulus လို့ခေါ်နော် modulus လို့ခေါ်တယ်ဟဲ့ဟုတ်ပြီနော် modulus လို့ခေါ်တယ်အဲသူကဘာလုပ်တာလဲဆိုတော့ဥပမာကျွန်တော်ကြည့်ရအောင်ပါ integer a equal 45ထားပါတယ်နော် a မဟုတ် sorry b equal ကျွန်တော်45ထားပါတယ်နော်45ကိုကျွန်တော်ဘာလုပ်မလဲဆိုတော့အဲ့ဒါ integer c equal ကျွန်တော် b modulus အဲ့ကျွန်တော်ဘာလဲစောင်းလဲဆိုတော့30ဆောင်းလို့ပြော30ဆောင်းပြတ်သွားတယ်အဲ့တော့ကျွန်တော်ကဘာလဲစောင်းလဲဆိုတော့4နဲ့စောင်းနော်4နဲ့စောင်းကျွန်တော်က output ထုတ်လိုက်ရင် sout c ကို output ထုတ်လိုက်မယ်ဆိုရင်အဖြေပါထမလဲဆိုတော့ကျွန်တော်ကချက် run ကြည့်အောင်ကျွန်တော်မှာအဖြေပါထလဲဆိုတော့တက်ထတယ်နော်အဖြေတက်ထတယ်နော်ဒီမှာကျွန်တော်4နဲ့အရင်ဆုံးဗာလဲဆိုတော့အရှိက45မှာ4တက်တယ်လေအနောက်က5မှာကျွန်တော်တက်ကြတယ်နော်45ကို71ရတော့အဖြေ71ကိုမယူဘဲနဲ့အနောက်ကအကျွင်းကိုမယူပဲနော်71ကိုမယူနော် not 71 not 11ကျွန်တော်ယူလဲဆိုတော့အဖြေကကျွန်တော်နောက်ကအကျွင်းကြတယ် 1 ကိုယူနော်အဲ့ဒါဗာလဲဆိုတော့ modulus ပဲနော်အဲ့ကျွန်တော်ခုနကဒီနေရာမှာကျွန်တော် modulus မဟုတ်ဘဲ division ထားမှာဆိုရတော့မှာအဲ့71ကိုရအောင်နော်ဟောကျွန်တော်71ရနော်ဘာကြောင့်71ရလဲဆိုတော့ကျွန်တော်ကdivision စတာလေနော် division လုံးတာအဟောဒီဒါဆိုရင်ကျွန်တော်ဒီမှာအခုကျွန်တော်တို့တိမိတာ operator ရဲ့မှာကျွန်တော်တို့သိတာဘာရှိလဲဆိုတော့ကျွန်တော်တို့ကြားဖို့နားဝရှိတာက arithmetic operator ရှိရနော် arithmetic operator ဆိုတော့ arithmetic arithmeticOPEITOR arithmetic operator เนาะကျွန်တော်အခုဒီမှာစပြောမယ် binary operator တွေကဘာလို့တခုဖြစ်တာကပါလဲဆိုတော့ arithmetic operator ဟမ် arithmetic operator ရောဘာပြောင်းလဲဆိုတော့ခုနကကျွန်တော်တို့ပြရဲအမြောက်အစား modulus အပေါင်းအနှုတ်เนาะအလုပ်လုပ်တယ်ဆိုရင် तू ကဒီ operator တိုင်းအရင်လုပ်လို့ဥမာအမြောက်နဲ့အပေါင်းနဲ့အရင်တွေ့မယ်ဆိုရင်အပေါင်းကိုပဲအမြောက်ကိုအရင်လုပ်လို့မနော်ပြီးတော့မှအပေါင်းကိုအရင်လုပ်လို့မနော်အဲ့ကျွန်တော်ဒီမှာအမြောက်နဲ့အစားနဲ့ဒီအစားနဲ့တွေ့ရဲဆိုရင်တော့ तू အမြောက်ကိုအရင်လုပ်မနော်အဲ့ဘာဖြစ်လို့လဲဆိုတော့ तू ရဲ့ precision ကဦးစားပေးရာကအရင်ဆုံးဖြစ်တယ်လို့ तू ကိုအရင်လုပ်တယ်အဲ့ဒါတော့နားလည်လေးပဲဒီမှာလေအဲ့ဆိုရင်ပြီးတော့ကိုယ့်ရဲ့စက်ထဲမှာစက်ကြည့်ပေါ့နော်အဖြေရဘလို့ရတယ်ဆိုတော့တော်စက်ကြည့်ပါအဲ့ pronoun ဆိုကျွန်တော်မသိပါကြဆိုတော့ arithmetic operator သိပါဘာလဲဆိုတော့ arithmetic operator တော်ဘာလဲခေါ်ရဆိုတော့တင်ချာကိန်းကိန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွက်ချက်ပြီးရအောင်လို့ arithmetic operator လို့ခေါ်နော်အဲ့ပြနောက်တစ်ခုကကျွန်တော်နောက်တစ်ခုကဘာလဲဆိုတော့ relational operator relatio and a relational operator ပါနော် relational operator or နောက်တစ်ခုဘယ်လိုခေါ်ရလဲဆိုတော့ the comparison operator လို့ခေါ် comparison ဆိုတာ comparison operator operator လို့ခေါ်နော် relational ဆိုတာဘာလဲဆိုတော့တစ်ခုနဲ့တစ်ခုနဲ့ဟိုဆက်နွယ်နေရပေါ့အဲ့လိုတူပါဒါမှမဟုတ် comparison ဆိုတာတစ်ခုနဲ့တစ်ခုနှိုင်းယှဉ်နေဆိုတဲ့သဘောနော်အဲ့ဒါလေးပြောရအောင်ကျွန်တော်တို့ကဒီဟာဆိုရင်ကျွန်တော်တို့ဒီ relational operator comparison operator မှာဘာရှိမလဲဆိုတော့ less than ရှိမယ် greater than ရှိမယ်နော်ကျွန်တော်ဘာရှိမလဲဆိုတော့ less than ရှိမယ် greater than ရှိမယ် less than equal ရှိမယ်ပြီးတော့ဘာလဲဆိုတော့ greater than equal ရှိမယ်နော်အဲပြီးတော့နောက်ထပ်ဘာရှိမလဲဆိုတော့ကျွန်တော်နောက်ထပ် instanc instance of ဆိုတဲ့ sorry instance of ဆိုတဲ့ operator ရှိမယ်နော် instanc instance of operator နော်ဒီကောင်လေးကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ဒီမှန်လားမှားလားဆိုတော့အဖြေပြန်ထုတ်ပေးရနော်ဒီမှာဆုံးမမှားတယ် instanc instance of operator ဆိုတော့ကျွန်တော် operator နဲ့ပတ်သက်ပြီးတော့ဘယ်သူရဲ့ operator လဲဆိုတာကိုကျွန်တော်သိချင်တယ်ဆိုတော့ဒီ instance of operator လေးတော့နော်အဲဒီ operator မျိုးစားဘယ် class ကနေစဉ်းသက်လာ operator လဲဆိုတာကိုသူသိချင်ဆိုတော့ instance of operator ကိုတုံးတယ်အဲနောက်တစ်ခုကဘာရှိအောင်လဲဆိုတော့ကျွန်တော် equal ရှိမယ်နော်equal equal ရှိမယ်နောက်တစ်ခုကဘာရှိအောင်လဲဆိုရင်ကျွန်တော် not equal ရှိမယ်နော် equal equal ရယ် not equal နော်ကျွန်တော်ဒီနေရာမှာတစ်ချက်တည်းထားမှာကျွန်တော်ခုနကဒီမှာ assignments operator ကကျတော့ equal တစ်လုံးပဲတုံးတယ်ကျွန်တော်အဲ့တော့ကျွန်တော်နှစ်ခုညီလားမညီလားဆိုတော့စမ်းစစ်ဖို့အတွက်ဆိုရင်ကျွန်တော်ဒီ double equal လုပ်ရအောင်နော်နှစ်ခုညီလားမညီလားဆိုတော့စိတ်ချင်တယ်ဆိုရင် double equal သုံးတယ်တစ်ခုခုကျွန်တော်တန်ဖိုးသွားပြီး assign လုပ်ချင်တယ်ဆိုရင်တော့ကျွန်တော်ဒီရိုးရိုးညီမာချင်းတစ်လုံးပဲသုံးတယ်နော်ဒီ instance of operator ကကျတော့ object တွေစောက် object တွေကဘယ်သူရဲ့ဘယ်တစ်ခုကနေစဉ်းစားလာတဲ့ object လဲဆိုတော့ကိုဟို
စမ်းစစ်တဲ့နေရာမှာသုံးတယ်ကျွန်တော်ဒီဒီ relation operator ကိုသုံးလိုက်ရလာမယ်အဖြေကဘာပဲရလာမယ်ဆိုတော့ကျွန်တော် true for tempo ဒါသိရင်ရလာမယ်ကျန်တဲ့နောက်ထပ်တခြားတန်ဖိုးဘာမှမရအောင်နော်အဲ့ရမယ်အဖြေကဘာလဲဆိုတော့ TRE true နဲ့ false နဲ့ပဲရမယ်နော် FLRC false နဲ့ပဲ true နဲ့ false တန်ဖိုးပဲရမယ်နော်ကျန်တဲ့တန်ဖိုးတော့မရအောင် relation operator အဲ့ဒါကျွန်တော်ဒီမှာ relation operator ကိုလောက်စမ်းကြည့်အောင်အဲ့ဒါကျွန်တော်ဒီမှာဘာရှိလဲဆိုတော့ B က45နော်B က45 A ကဘယ်လောက်လဲမသိနော်အဲ့တော့ကျွန်တော်စမ်းကြည့်အောင်ဆိုတော့ boolean B ကိုကျွန်တော်က true for tempo ပဲရမှာဆိုတော့ဘယ်ရမှာသိလဲဆိုတော့ boolean နဲ့မှသွားသိမ့်မယ် key of alpha phase ဆိုတော့မှန်လားမှားလားပေါ့နော်အော် TR true or false ပေါ့နော်မှန်လားမှားလားဆိုပြီးကျွန်တော်ကဘယ်လိုစမ်းလဲဆိုတော့ A ကနော်အပေါ်က A က greater than ပါလဲဆိုတော့ B ကကြီးလာနော် PR S out S out T အဲ့ဒါကိုကျွန်တော် output ထုတ်လိုက်မယ် range ကြီးလာအဲ့ကြောင့်မှာဘာထွက်လဲဆိုတော့ true ထွက်တယ်ဘာဖြစ်လို့လဲဆိုတော့ a က greater than b ထက်ကြီးလို့နော် a က greater than b ထက်ကြီးလို့ကျွန်တော်အဲ့မှာဒီနေရာမှာကျွန်တော်ဒီခုနကကျွန်တော်ပြရတဲ့ဒီ sign thinking တာလေးကိုစမ်းသပ်ပြီးတော့သုံးကြည့်နော်အမှကျွန်တော်ပြရတဲ့ thinking တာလေးဘာလဲဆိုတော့အမှ less than ရှိတယ် greater than ရှိမယ်နောက်တစ်ခုကဘာလဲဆိုတော့ less than equal ရှိမယ် greater than equal ရှိမယ်နော်ဒီ thinking တာလေးလည်းနားလည်ကြအောင်ဒီမှာဘာဖြစ်လဲဆိုတော့အဲ့ less than အဲ့တဘောတရားကျွန်တော်နည်းနည်းပြမယ်ဒါတချို့တွေကဒီ thinking တာရဲ့နည်းအစိမ့်ကိုပြောပြမယ်နော်အဲ့အတ္တိဒတ်တိမိဒတ်တို့ကဒီအပိုင်းလေးနည်းနည်းလေးဆက်ဆက်ကအောင်ကြောလိုက်နော်အဲအဲ့တော့နောက်တစ်ခုကပါလဲဆိုတော့ခုနကကျွန်တော်ပြောတယ်ပါလဲဆိုတော့ less than equal နော် less than equal ဆိုတော့ဥပမာဆိုတော့ integer f equal ကျွန်တော်ဒီမှာ4ထားပါနော် integer အဲဆိုတော့နောက်တစ်ခုက integer g equal 4ပေါ့နော်အဲကျွန်တော်ဒီမှာနှိုင်းရှင်းမယ်အဲ boolean b o o အဲ့ဒီက boolean နော်ကျွန်တော်ဒီမှာ f lag flat equal f ကနော်ငယ်လားညီလားပဲထက်ငယ်လဲဆိုတော့ကြည့်တဲ့ငယ်လားညီလားပေါ့နော်ဒီ f ကနော်ဒီ f ထဲမှာရှိတဲ့ဒီ force ဆိုတဲ့တန်ဖိုးလေးက g ထက်ငယ်လားညီလားလို့ပြောရတယ်နော် g ထက်ငယ်လားနော်ငယ်ရင်လည်းမှန်တယ်ငယ်ရင်လည်းအဖြေအမှန်ထွက်လိမ့်မယ်ညီရင်လည်းအဖြေအမှန်ထွက်လိမ့်မယ်အကယ်၍ကျွန်တော်တို့ကဒီ f ရဲ့တန်ဖိုးကဒီမှာပဲအချင်းချင်းမှာ force တောင်းဆိုတော့ f ရဲ့တန်ဖိုးကျွန်တော်ဒီမှာဒီအနောက်ကဒီ g ထက်ကြီးနေမှသာလိမ့်ရင်ကျွန်တော်တို့ဘာထောက်မှာလဲဆိုတော့အဖြေက force ထွက်မယ်နော်ဒီတော့ဒီရန်ကြီးအောင်နော်အဲကြောဒီမှာ s out output ထုတ်တာတဲ့နော် output တော့ s out f l a g flash ဆိုပြီးတော့ output ထုတ်ကြအောင်နော်ကြောဒီမှာဘာဖြစ်လဲဆိုတော့ true false true false မနော်အဆုံးတစ်ခုကဘာရလဲဆိုတော့ false ရတယ်ဘာကြောင့်လဲဆိုတော့ကြောဒီမှာငယ်လဲမငယ်ဘူးညီလဲမညီတခုမှကိုက်ညီမှုမရှိတာဖြစ်တဲ့အတွက်ကြောဒီဘာဒီဘာရလဲဆိုတော့ false ရတယ်အကဲနှစ်ခုတက်ကဒီနှစ်ခုသူပြတာနှစ်ခုတက်ကတခုခုကကိုက်ညီမှုရှိနေမယ်ဆိုရင်တော့သူကအဖြေပါထောက်လဲဆိုတော့true ထွက်မယ်ဟုတ် true ထွက်မယ်ပေါ့နော်အဲကြောနောက်တဲ့သင်္ကေတကြောတော့ကျွန်တော်မပြရဘူးအဲနောက်သင်္ကေတဆိုတော့အင်စာအနေနဲ့ခုကတော့စမ်းသပ်ကြည့်ပါနော်အဲ့ဒါကပါလဲဆိုတော့အခုဒီမှာကျွန်တော်နှစ်ခုပြောပြခဲ့ပြီဘာလဲဆိုတော့ arithmetic operator နဲ့နောက်တစ်ခုကပါလဲဆိုတော့ relational operator ပေါ့နော် relational operator မှာဘာပြောင်းလဲဆိုတော့ less than ပါမယ် greater than ပါမယ် less than equal greater than equal နောက်တစ်ခု instant of operator ဒါဘယ်လိုသုံးမလဲဆိုတော့ back class ကနေစဉ်းသပ်လာတဲ့ operator လဲဆိုတော့သိကျင်တာကပါဆိုသုံးတယ်နောက်တစ်ခု equal equal ဆိုတာကတန်ဖိုးနှစ်ခုညီလားဆိုတော့သုံးတယ်နောက်တစ်ခု not equal တန်ဖိုးနှစ်ခုမညီဘူးလားဆိုတော့စမ်းစစ်တဲ့အခါမှာသုံးမယ်နော်အဲ့ဒီရနေပြီးတော့ဒီ relational operator ကိုသုံးလိုက်ရလာမယ်အဖြေကဘာနဲ့ပါပဲလဲဆိုတော့ true နဲ့ false ဆိုရဲတန်ဖိုးနှစ်ခုပဲရမယ်နော်။အဲ့ကျွန်တော်အခုလောက်ဆက်ဒီသင်္ကန်းတော့ဘာညာဘာသိသွားလဲဆိုတော့ကျွန်တော် slash star star ဘာသိသွားလဲဆိုတော့arithmetic operator နော် a r i n t h m e t i c arithmetic operator ဒီ i ပြီးနောက်က i e l a အဲ့ဒါအဲ့လိုမှတ်နေနော် c c o m compression nation operator c o m p a r i n s o n compressions operator operator ကျွန်တော်တခုနားလည်းထပ်ပြပြီးပြောချင်တာပါလဲဆိုတော့ဒီ operator တွေကကျွန်တော် programming language တွေအကုန်လုံးကအတူပဲအတူတူပဲเนาะဟိုကွဲသွားရသိမရှိဘူးမရှိသက်တော့ပါเนาะအဲဒါကြောင့်ကျွန်တော်နားထပ် programming အသစ်တွေထပ်ပြီးလေ့လာရခါမှာအသစ်ဆိုပြီးတော့အသစ်သဘောမျိုးထပ်ပြီးလေ့လာနေစရာမတူတော့ဘဲနဲ့ဒီမှာပဲတစ်ခါလေးအပီးမှတ်သားဖို့အကြံပေးချင်ပါတယ်ဒါဒုတိယတစ်ခါထပ်ပြီးပြောပြတာเนาะနားဆိုရင်ကျွန်တော်နားလည်းပါရှိရမလဲဆိုတော့ကျွန်တော်တို့ကဒီ relational operator နဲ့သဘောတရားချင်းတူတယ်အဲတူတယ်ဟာပေါ့နော်အဲနောက်တစ်ခုကပါလဲဆိုတော့ relation နဲ့ operator နဲ့သဘောတရားချင်းတူတာ logical operator နော် logic logical ဆိုတော့ပြောရရင်တွေးရတဲ့သဘောနော်အတွေးရတဲ့သဘောဆိုတော့ logical operator မှာပိုင်ပေါင်းလဲဆိုရင် logic logical operator မှာ operator ဒီ operator မှာပိုင်ပေါင်းလဲဆိုတော့ကျွန်တော်ပိုင်ပေါင်းလဲဆိုတော့ and ရယ် sorry and ရယ်နောက်ကOr ရနော်ဒါ any or ပါပြီးတော့ any or နဲ့ပါမနော် and ဆိုရဲစကားလုံးလေး or ဆိုရဲစကားလုံးလေးပါ
တော့အခေါ်မသိမှဆိုကြပြင်းမှရရှိပြမှာနော် KND N နဲ့ OR နဲ့နော် N ဆိုတာကကြတော့ဟိုဒီတစ်ခုလည်းဖြစ်ရမယ်နောက်တစ်ခုလည်းဖြစ်ရမယ်ဆိုရတဲ့ပေါ့နော်ဟိုဟိုပြောရဲနှစ်ခုစလုံးမှန်နေရမယ်ဆိုရတဲ့ပေါ့နော်ကျွန်တော်တို့အပြင်မှာဆိုရင်ဟိုအင်္ဂလိပ်စာစမ်းတဲ့မှာဆိုလေအဲ့ဒီ N ကိုအဲ့ဒီ8တဘောနဲ့ပဲသုံးတယ်ဘာလို့ပါလဲဆိုတော့အရှိရလည်းမှန်တယ်အနောက်ကလည်းမှန်တယ်ဆိုရဲ sentence မျိုးရေးချင်တယ်ဆိုရဲ N နဲ့ဆက်ပြီးရေးရလေနော်ဒီမှာဥပမာကျွန်တော်ကတော့ programmer ဖြစ်ပါတယ်ပြီးတော့အားပါလေဆိုတော့ developer နဲ့ဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်နှစ်ခုစလုံးအဖြစ်ရနှစ်ခုစလုံးကမှန်နေရဆိုရဲကိစ္စမျိုးကြီးဆိုတော့ကျွန်တော် and ကိုသုံးတယ်နော်ဒါမှမဟုတ်ဘူးနှစ်ခုတည်းကတစ်ခုဖြစ်နေတာဥပမာကျွန်တော်က developer တော့ဖြစ်ပါတယ်ဒါပေမဲ့ freelance တော့မလုပ်ပါဘူးနော်အားအဲ့လိုမျိုးဆိုရင်ကျွန်တော်ကနှစ်ခုတည်းကတစ်ခုဖြစ်လို့ရရဖြစ်လို့ရရဆိုရဲကိစ္စမျိုးကြီးကိုကျွန်တော်ကဘာသုံးလဲဆိုတော့ or နဲ့သုံးတယ်ပေါ့နော်ကျွန်တော်က developer တော့ဖြစ်ပါရဲ့နော်အာဒါပေမဲ့ဒါပေမဲ့မတော်တော်ဘတ်တော်ဘူးပေါ့နော်အော်ဆိုတာနှစ်ခုတည်းကတစ်ခုခုဖြစ်နေရဆိုတဲ့သဘောမျိုးဆိုရင်ကျွန်တော်ကဒီဒီတင်ငတာလေးနှစ်ခုတော့နော်အဲ့တင်ငတာလေးကိုလက်တွေ့သွားပြီးတုံးကြည့်အောင်အကျော်ဒီမှာမျက်စိရှုပ်လို့ဒီဟာလေးနည်းဖြတ်လိုက်မယ်ဟဲ့အကျော်အခုပြောပြမှာပါလဲဆိုတော့logical operator နော် logical operator ကြောင့်ပြောပြမယ် logical operator မှာအဲ့ဆိုတော့ integer ကျွန်တော်တို့ integer a ရဲ့မှာဟိုပါ sorry tower a ရဲ့မှာကကျွန်တော်တို့ပါ30ရှိမှာနော်အဲ့ integer b ရဲ့မှာကကျွန်တော်ဘလောက်ရှိမှာလဲဆိုတော့6ရှိနော်အဲ့ integer c ရဲ့ marker ဘာလို့လဲဆိုတော့ရှိရှိနော်အဲ့တော့ကျွန်တော်အောက်မှာလာပြီးတော့ရေးကြည့်အောင်ဒီကနေပြီးတော့ဒီ demo အနေနဲ့ကျွန်တော်ဒီ demo ကကျွန်တော်ခုနပြောခဲ့ပြီးဘာနဲ့တူလဲဆိုတော့ comparison operator လို့ပဲတူတယ်ဘာဖြစ်လဲဆိုတော့ comparison ဆိုတာလည်းနှိုင်းရှင်တာနှစ်ခုကိုနှိုင်းရှင်တာ logical ကလည်းဘာလို့လဲဆိုတော့နှစ်ခုကို logical ကျရတော့နှစ်ခုမဟုတ်တော့နော်နှစ်ခုတည်းပို့ပြီးတော့နှိုင်းရှင်ရတဲ့ကိစ္စမျိုးဖြစ်သွားတယ်အဲ့ဒါကြောင့်ဒါပေမဲ့နှိုင်းရှင်တာပဲဒါတွေကလည်းနှိုင်းရှင်တာပဲဖြစ်တဲ့အတွက်အဖြစ်ကဘာပဲရမယ်ဆိုတော့ true for demo ပဲရအောင်အဲ့ true for demo ရအောင်ဆိုတော့တင်းကျင်လို့ဆိုတော့ဘယ်မှာတင်းလဲဆိုတော့ boolean နဲ့မှာပဲတင်းမယ်ပြီးအပလေးကြီးဖလာဆိုပြီးတော့ခုတက်တိုင်းတိုင်းပဲပြောပါလဲဆို A က greater than B ထက်ကြီးလားเนาะ and and ကိုကျွန်တော်ဒီမှာဒီ assign ကြီးပဲ and ပြောပါလဲဆိုတော့တော့ B က C ထက်ကြီးလားเนาะဒါကြတဲ့ခုနောက်ကကျွန်တော်ကနောက်တစ်ခုတက်ရည်လား boolean f l a g flat 1 equal A က equal equal B နဲ့ကြီးလား or အော် sorry ကျွန်တော်အော်ရသွားရေးတယ်အော် or a က less than equal b ထက်ငယ်တန်းကြီးတာပေါ့နော် less than equal b ထက် less than မဟုတ် sorry greater than ဆိုပို့စီနော် greater than equal b နဲ့ငယ်တန်းကြီးလားဆိုရင်အဲကျွန်တော်ဒါဆိုအဲ့တော့အဲ့နှစ်ခု output လုပ်ကြည့်အောင် sout s out ပေါ့ထုတ်လဲဆိုတော့ alpha လေးကြီး flag ကိုထုတ်မယ်ပြီးတော့တက control c control v နောက်က flag 1နော်အပေါ်တော့ကြည့်အပေါ်တော့ကြည့်ရတယ်ဒီကောင်းနေပြီအဖြစ်ဘယ်လိုရမလဲဆိုတော့ပြောရဘာရင်တော့ရမလဲဆိုတော့ဒီဘီနာတစ်ဖက်တစ်ချက်ကိုအရင်ဆုံးအလုပ်လုပ်မယ်နော်ဘီနာတစ်ဖက်တစ်ချက်ကိုအရင်ဆုံးကျွန်တော်ဒီမှာတွေ့နေတဲ့ခုစလုံးကတော့ greater than နဲ့ပြည့်တဲ့အတွက်ချက်တဲ့ကောင်အရင်ဆုံးခိစ္စမရှိဘူးအဲဆို A က B ထက်ကြီးလာဆိုကြီးရပါလို့ဆို30နော်30က6ထက်ကြီးရနောက်တစ်ခါ B က C ထက်ကြီးလာရင် B ကလည်း C ထက်ကြီးရဆိုဒီ program ကနေကြောဘာရမလဲဆိုတော့အဖြစ်က TRUE true ရမယ်နော် TRUE true ရမယ်အဲ့ကျတော့ဒီမှာနောက်တစ်ခုကြည့်အောင်နောက်တစ်ခုကကျတော့ A ကနဲ့ B နဲ့ညီလားဆိုတော့ကျတော့ဒီမှာ A က B နဲ့ညီလားဆိုတော့မညီဘူးလေညီတော့ဒီမှာ30ဒီမှာ9เนาะဒီမှာမညီဘူးမညီဆိုတော့ဒီတစ်ခုကနေကျတော့အဖြေပါရမလဲဆိုတော့ force ရမယ်เนาะ force ရအဲ့ force ရရင်ဟာဒီဘက်ကဒီဘက်ကတမ်းမပါလဲဆိုတော့ A က greater than B ထက်ကြီးလား A က greater than B ထက်ဆိုတော့ကြီးလားဆိုတော့ကြီးရလေဒါပြည့်ညီလားဆိုရင်တော့မညီဘူးเนาะဒါပေမဲ့ကျတော့အဖြေပါရမယ်ဆိုတော့ဒီ program ကနေကျတော့အဖြေက true ပဲရမယ်เนาะအဲ့ဆိုအရှိကကျတော့ f a l c force ရပြီးတော့FALSE force ရပြီးတော့အနောက်ကကြတော့အနောက်ကကြတော့ဘာရမလဲဆိုတော့ TRUE true ရမယ်နော်ဒီအနောက်က program ကြီးဘာရလဲဆိုတော့ကျွန်တော်တို့ဒီမှာ true ရပါနော်အဲ့တော့ false နဲ့ true နဲ့ကိုကျွန်တော် all ပြန်လုပ်မယ်ဆိုတော့အပြေပါရမယ်ဆိုတော့ကျွန်တော် true ပဲရပါဘာဖြစ်လဲဆိုတော့နှစ်ခုတည်းကတစ်ခုခုမှန်နေရဆိုရင် तू က true ပြန်ပေးရနော်အဲ့ဒါကြောင့်မလို့ true ရနောက်ဆိုကျွန်တော် run ကြည့်အောင်နောက်ကျွန်တော်ဒီမှာ true ရရနော်နောက်တစ်ခုနောက်တစ်ခုကလည်း true ရဘာဖြစ်လဲဆိုတော့အပေါ်တစ်ခုက true ရရအကြောင်းရနှစ်ခုစလုံးမှန်နေလို့အောက်ကတစ်ခုက true ရရအကြောင်းရဘာဖြစ်လဲဆိုတော့နှစ်ခုတည်းကတစ်ခုကမှန်နေလို့အကယ်၍အပေါ်ကတစ်ခုသာကျွန်တော်ကဒီမှာတစ်ခုခုသာအမှားပါသွားပြီဆိုရင်ဘာဖြစ်သွားမလဲဆိုတော့ false ရမယ်နော်ကျွန်တော်ဒီမှာ force ရတယ်။အဲဒါဆိုရင်ကျွန်တော်ဒီ logical operator ကို logical operator နားလည်ပြီးထင်ပါတယ်။အခုဒီမှာကျွန်တော်ပြောခဲ့ပြီးပါလဲဆိုတော့ arithmetic operator, comparison operator နဲ့ logical operator ကြောင့်ပြောပြခဲ့ရနော်။အဲ
အဲဒါဆိုရင်ကျော်ဗီဒီယိုတိတ်တော့မရှိသေးဘူးဆိုတော့နောက်ထပ်ပြောတက်ပြီးရှင်းပြအောင်မယ်။အဲနောက်တစ်ခုကဘာပြောမလဲဆိုတော့ကျွန်တော်ဒီ the body agent ထပ်တူတယ်နော်ကျွန်တော်တို့အာ pairwise operator ကြောင့်ပြောပြမယ် pairwise operator PINT WISE pairwise operator ကြောင့်ပြောပြမယ်နော်အာကျွန်တော်ဒီသင်ခန်းစာအကုန်လုံးပြီးအောင်ကျွန်တော်ဒါတွေအကုန်လုံးကို precision ပြင်ပြီးထပ်စီပြမယ်နော်အာ pairwise operator pairwise operator ကကြာတော့ဘယ်လိုအလုပ်လုပ်တော့ဘာကြီးပါလဲဆိုတော့ pairwise operator ထဲမှာကြာတော့အာ pairwise operator ထဲမှာကြာတော့ and ပါမယ်နောက်တစ်ခါအနာတို့ကပြည်ဒီမှာဒီ hat sign ပြပါမယ်နော် hat အာကျွန်တော် hat sign ကြောင့် hat sign ပြပါမယ်နောက်တစ်ခါပါမယ်လဲဆိုတော့ all ပါမယ်နော်အာ all ပါနော် all ကကြောက်တယ်လေနော်ဒီကောင်လေးကိုကြောက်အခေါ်ဝါဘယ်လိုခေါ်လဲဆိုတော့ကျွန်တော် PINT PINTWISE pairwise WISE pairwise and လို့ခေါ်တယ် pairwise and နော်နောက်တစ်ခါပါလဲဆိုတော့ဒီအောက်ကကြောက် pairwise အရှိက pairwise လေးထည့်ပြီးခေါ်ပြရမယ်နော် PINT WISE pairwise pairwise AEACLUSIPH exclusive exclusive or not not got not got ပါလဲဆိုတော့ PINTWISE pairwise and local နော် pairwise and local နော် pairwise and local pairwise data exclusives or နော်အဲဆိုရင်နောက်ကပါလဲဆိုတော့ pairwise inclusive INC LUSIV inclusive or local နော်ဒီသင်္ကန်းစာအကြောင်းကိုကျွန်တော်နောက်သင်္ကန်းစာကြောင်းမှာပဲရှင်းပြရမယ်နော်ဒီဗီဒီယိုကလည်းမိနစ်20လောက်ဖြစ်နေပြီဆိုတော့နော်နောက်သင်္ကန်းစာကြောင်းမှာကြာဒီ precision နဲ့ precision နဲ့ precision နဲ့စီးပြပြီးတော့ကျွန်တော်ဒီအခုဒီ pairwise အကြောင်းဆက်ပြီးပြပြပေးမယ်နော်ဟာဒီသင်္ကန်းစာလည်းတော့ပါပဲSo back to what I was saying. Could be us.